လက်ရှိကရင်ပြည်နယ်တွင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်မဟာမိတ်ပူးပေါင်းတပ်များကော့ဂရိတ်ဂျုံတို့ကြာအင်းစိတ်ကြီးတန်ဖြူစည်းရဲ့လမ်းပိုင်းများအားစစ်ရေးပိတ်ဆို့လှုပ်ရှားမှုများဆက်ရှိနေပြီးအကြမ်းဖက်ဗမာစစ်ကောင်စီဘက်မှလည်းကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်အဖွဲ့အချို့နှင့်ပူးပေါင်းကာမြို့နယ်အခြေစိုက်စခန်းများမကျစေရေးစစ်ရေးတင်းကျပ်စောင့်ကြည့်မှုများရှိနေကြောင်းသိရသည်မြဝတီမြို့တောင်ဘက်၄ကေကော်မြို့တနေရာရှိအကျန်းဖက်ဗမာစစ်ကောင်စီအမြောက်ကုန်းဆွဲတော်အမြောက်ကုန်းနေရာအားကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်မဟာမိတ်ပူးပေါင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့များ၏ဝိုင်းဝန်းပိတ်ဆို့တိုက်ခိုက်ခံရသည့်အတွက်လက်နက်ကြီးရန်တန်ပစ်ခတ်မှုများနေစဉ်လုံဆောင်နေကြောင်းစစ်မြေပြင်သတင်းရင်းမြစ်များကပြောသည်၄ကေကော်အကျန်းဖက်ဗမာစစ်ကောင်စီအမြောက်ကုန်းကကျေးရွာများဘက်နှင့်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်တပ်ဖွဲ့များသိမ်းပိုက်ထားသည့်လက်ခတ်တောင်ဖျားကုန်းစစ်စခန်းဘက်ကိုလက်နက်ကြီး10လုံးခန့်ပစ်ခတ်တိုက်ခိုက်ခဲ့သည့်ကြောင်းကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်မဟာမိတ်တပ်ဖွဲ့ဘက်ကပြောသည်ညက9နာရီခွဲလောက်မှာအလုံးကြီးတွေဇက်တိုက်ပစ်ထုတ်တဲ့လက်ခတ်တောင်ရတိကူကြောက်ကူနဲ့၄ကေကောရက်ကွက်အနောက်ဘက်အာရှလန်တစ်ဘက်တွေကိုသူတို့အမြောက်ကုန်းနားကပ်လာပြီးတိုက်မယ်ဆိုတာမျိုးသတင်းရရင်သူတို့လက်နက်ကြီးပစ်ပစ်ထုတ်တဲ့စခန်းနားမကပ်လာအောင်ပေါ့ဟုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်မဟာမိတ်သတင်းရင်းမြစ်ကပြောသည်ဩဂုတ်လ28ရက်နေ့နက်ပိုင်းတွင်၄ကေကောဖလူမဲထော်တလေးကျေးရွာများဘက်တွင်ဒေသခံများသွာလာမှုနှဲပါနေပြီးယာယီစစ်ဆောင်စခန်းပြုလုပ်ထားသည့်ပလော့တပိုစစ်ဆောင်စခန်းအတွင်ခိတရှောင်တိန်နေထိုင်နေကြကြောင်းသိရှိရပါသည်ပြီးခဲ့သည့်ဇွန်လမှစတင်ပြီး၄ကေကောမျိုးတစ်နေရာအားကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်မဟာမိတ်တပ်များပြန်လည်ထိန်းချုပ်ထားပြီးနောက်အကျန်းဖက်ဗမာစစ်ကောင်စီစစ်တပ်အမြောက်ကုန်းအားယခုဩဂုတ်လအတွင်းဝိုင်းဝန်းပိတ်ဆို့တိုက်ခိုက်မှုများနေ့စဉ်လှုပ်ဆောင်လျက်ရှိကြောင်းစစ်ရေးနယ်မြေတရင်ရင်းမြစ်ကပြောသည်စစ်ရေးနယ်မြေတရင်ရင်းမြစ်တစ်ခုက၄ကေကောအမြောက်ကုန်းကတော့ဝိုင်းထားတာကြာပြီးစနိုက်ပါနဲ့ထောက်တဲ့ drone နဲ့ကျဲတဲ့စခန်းတစ်ခုသူတို့ကတော့လက်နက်ကြီးပြန်ရန်ပစ်တာဟုသိရသည်ကျုံတို့နဲ့ကော့ဂရိတ်ဒေတာအတွင်အကျန်းဖက်ဗမာစစ်တပ်လေကြောင်းမှဘုံကျဲတိုက်ခိုက်မှုမရှိတော့လဲနေ့စဉ်ကင်းထောက်လေရင်ရိတ်ခါပို့လေရင်နဲ့တိုက်လေရင်များနည်းညပြန်တန်းနေမှုကြောင့်လေကြောင်းရန်တတိထားပြီးစစ်ရေးလှုပ်ရှားသွားလာကြရန်တတိပေးထားကြောင်းစစ်ရေးနယ်မြေသတင်းရင်းမြစ်ကပြောသည်ကရင်ပြည်နယ်ကော့ဂရိတ်ကျုံတို့ဒေတာကျေးရွာများဘက်နှင့်ဂျိုင်းကော့ဂရိတ်တရားများတွင်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်တပ်ဖွဲ့များစစ်အင်အားဖြည့်တင်းပြီးနေမြေဆိုးမှုရေးပုံမှုလှုပ်ဆောင်လာနေကြောင်းကျုံတို့သတင်းအရင်းမြစ်များကပြောသည်ထို့အပြင်ဂျိုင်းတရားထိပ်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်စစ်ခန်းနေရာတွင်တက်ဆွဲထားသည့်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်စစ်သားတစ်စုဆန်းထားသူများအားစစ်တင်တန်းပေးမှုလက်နက်ပစ်ခတ်ဖြုတ်တက်တင်တန်းပေးမှုများအားနေ့စဉ်မြင်တွေ့နေရကြောင်းကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်တပ်ဖွဲ့နှင့်နှီးဆက်သည့်သတင်းရင်းမြစ်ကပြောသည်စစ်မှုထမ်းဟောင်းတရင်မြစ်တစ်ခုကကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်ဗိုလ်များနိုင်တို့ကတော့ကျုံတိုးကော့ဂရိတ်လမ်းပိုင်းတစ်ကျော်လုံးကိုထိန်းထားတာပဲရွာတိုင်းမှာကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်ရှိတယ်ငင်းချင်းရေးကောင်စီအဖွဲ့ရှိတယ် KNU အဖွဲ့တွေပြည်သူ့ကာကွယ်ရေးတပ်အဖွဲ့တွေလာရင်တော့တိုက်ဖို့စစ်တပ်ကလက်နက်ခဲယံအပြည့်အစုံပေးထားတယ်အကျန်းဖက်ဗမာစစ်တပ်945-946တပ်ကတော့အပြင်းမထွက်ဘူးအဲ့ဒီစစ်တပ်ကိုပဲကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်တွေအဝင်ထွက်ရှိနေတယ်ဟုပြောသည်ယနေ့မနေ့ကြုံတိုးချိုင်းတရားမှကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်များဝစ်စုံအမဲနဲ့လူ20လောက်ကြုံတိုးအထွက်ချောင်းဖျားတရားနဲ့ချောင်းဖျားဈေးဆိုင်တဲ့နေရာတွေမှာကင်းပုန်းလာနေပြီးပြန်သွားတယ်ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်ဝင်းအောင်နဲ့သူညီမြင့်အောင်တို့ကကြားကလေးလန်းထိတ်အထိဂိတ်ချတာပေါ့ကရင်တစ္ဆာဖောက်နယ်ခြားစောင့်တပ်ဗိုလ်မြင့်လှိုင်အဖွဲ့တွေက6တိုင်ရေဘူး7တိုင်9တိုင်အထိနေမြေအကုန်ထိန်းချုပ်ထားတယ်လေ7တိုင်ရွာမီးယုံမှာဆိုအကျန်းဖက်ဗမာစစ်တပ်နဲ့ဂိတ်ချတယ်ကားစစ်တယ်ရွာရီစစ်ကြောင်းပတ်တယ်ဖို့ကျုံတို့ဒေတာခန်ကယမန်နေ့တွင်ပြောသည်ကရင်ပြည်နယ်တွင်အကျန်းဖက်ဗမာစစ်တပ်အာဏာသိမ်းပြီးသည့်နောက်ပိုင်းတိုက်ပွဲပြင်းထန်လျက်ရှိသလိုလက်ရှိအချိန်ထိတချို့နေရာများတွင်တိုက်ပွဲပြင်းထန်နေဆဲဖြစ်တော်လဲအကျန်းဖက်ဗမာစစ်ကောင်စီထိန်းချုပ်နယ်မြေဖြစ်သည့်ဖအံမြို့နယ်၊လှိုင်းပွဲမြို့နယ်နေရာတချို့နှင့်နှစ်ဖက်ရောနှော့အုပ်ချုပ်နယ်မြေဖြစ်သည့်မြဝတီမြို့နယ်တွင်လည်းအာဝါဒေးလောင်းကစားပွဲများတွင်ကျေလာလျက်ရှိသည်ဟုဒေသခံများထံမှသိရသည်အကျန်းဖက်ဗမာစစ်ကောင်စီလွှမ်းမိုးနေမည်ဖြစ်သည့်ကရင်ပြည်နယ်ဖားအံမြို့ပြင်ဇွဲကပင်တောင်ချေနီးရှိဒုံရင်နေရောညပါအဖမ်းဆီးမရှိဘဲလောင်းကစားဒေသအခေါ်အာဝါဒီပွဲများစီကားလျက်ရှိသည်ဟုဒေသခံများကပြောသည်
ဆိုပါအဝရီပွဲရဲတွင်အင်္ဂလုံအခြားလောင်ကစားများလဲပါဝင်ကလာရောက်ကစားသူများသည်လူလက်ပိုင်းနှင့်လူကြီးပိုင်းအမျိုးသားအမျိုးသမီးများစသဖြင့်လောင်ကစားပွဲအကြောင်းတည်ထားသူဒေသခံတို့ကပြောသည်လာရောက်လောင်ကစားသူတချို့သည်အင်ချင်မြေကားပစ္စည်းဆုံးရှုံးသည့်အထိကစားသူများရှိသလို လောင်ကစားပွဲခင်းတဲ့စိတ်ကြွယူတော့စေညင်စေများလဲအလွယ်တကူဝယ်ယူ၍သုံးဆွဲသည့်အထိဖြစ်ပွားနေသည်ဟုသိရသည်အဆိုပါလောင်ကစားပွဲများကိုညပိုင်းတွင်သာမကယခုနေခင်ပိုင်းမှပြုလုပ်နေပြီးအတားအဆီးအဖမ်းအဆီးမရှိသည့်အပြင်ငင်းကြဲရေးကောင်စီအဖွဲ့ဝင်တချို့ကလုံခြုံရေးယူပေးထားသည်ဟုဒေသခံများထံမှသိရသည် အဲမှာတော့ရောင်းနေဆိုင်တွေရှိတဲ့ကားတွေဆိုင်ကယ်တွေအများကြီးပါပဲ။နင်းညလူဝင်လူထွက်ရှိတဲ့ဟုအမိမဖော်လို့သူဒေသခံတအူးကပြောသည်။တန်ဖြူစီရဲ့မြို့နယ်အတွင်းစခန်းကြီးကျေးရွာနဲ့ဝဲတော်တင်ချိုင်အကြားမှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်အကျန်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်၃ဦးသေဆုံးခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော်တောင်ညိုစစ်ကြောင်းကထုတ်ပြန်ပါတယ်။တိ
เจียวอะไรนี่มาสั่นลงช้าหนีไปไหมโอ้โหนั่นเสียชีวิตนี่มันน่าไปอ่ะที่นั่นพัดไต่ไปทำไมพี่ป้ารำไม่ใช่เดือบุโรตียาวอะไรที่ได้ข่าวมุกตอนอยู่เสียงเนี่ยเกี่ยมปุ๊ดอารมณ์ยาวยิ่งจะมารอแต่ยังนี่เสียคนเดียวปุ๊บวางได้แค่แค่รับพี่ไปตอนนี้ปุ๊บวางจะไปวันนี้ที่ใครมุ่งมั่นไปสักคนนั่งเกลือลูซัวอะไรแต่ชีมารอยังแต่พิจารณาบ้างอ่ะเจียวอะไรมาจำเป็นมาสักกังสีแต่เสียงทุ่มวิญญาณลูกชายมุ่งเรื่องที่ได้ข่าวหน
ီစခန်းချထားတဲ့အကြမ်းဖက်ဗမာစစ်ကောင်စီစစ်ကြောင်း drone နဲ့တိုက်ခိုက်ထိုင်ရတာကြောင့်2ဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့ပါတယ်။အကြမ်းဖက်ဗမာစစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇူလိုင်နောက်ဆုံးအပတ်ကစပြီးရေတန်ဖြူစီရဲ့လမ်းပိုင်းပြန်လည်ထိန်းချုပ်ရေးအတွက်စစ်ကြောင်းထိုးတာနဲ့တပ်ဆွဲနေထိုင်တာတွေလှုပ်ဆောင်နေတာကြောင့်နှစ်ဖက်စစ်ရေးပုံမတင်းမာနေပါတယ်။ပြီးခဲ့တဲ့ဩဂုတ်26ရက်နေ့ကတန်ဖြူစီရဲ့မြို့နယ်ဝဲကလေးတရင်ကနေအင်အား60ကျော်နဲ့စစ်ကြောင်းထိုးလာတဲ့အကြမ်းဖက်ဗမာစစ်ကောင်စီတပ်ကိုတော်လန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေကသတင်းရသွားရောက်ဆောင်ကြိုတိုက်ခိုက်ခဲ့တာ။အဲ့ဒီတိုက်ခိုက်မှာနှစ်ဖက်ပြန်လည်ပစ်ခတ်မှု15မိနစ်နီးပါးကြာဖြစ်ပွားခဲ့ပြီးအကြမ်းဖက်ဗမာစစ်ကောင်စီဘက်ကထိခိုက်ဒေဆုံးနာတွေရှိခဲ့ပါတယ်။ဆောင်ကြိုတိုက်ခိုက်ခံရတာကြောင့်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်3ဦးသေဆုံးပြီးဒဏ်ရာရသူတွေလည်းရှိနေတယ်လို့တောင်ညိုစစ်ကြောင်းတာဝန်ရှိသူတဦးပြောပါတယ်။သတင်းသမားတွေကိုအကြမ်းဖက်ပုံမှန်တက်ပြီးပြစ်ဒဏ်ချတာကတော့တော်တော်လေးရုပ်ပြက်တယ်လို့ပြောရမယ်။မင်းမျိုးအခြေဆိုင်သတင်းထောက်2ဦးကိုအကြမ်းဖက်စစ်ကောင်စီကထောင်ဒဏ်တစ်သက်နဲ့နှိရှေထောင်ဒဏ်တွေချမှတ်လိုက်တယ်လို့သတင်းဌာနဘက်ကဩဂုတ်28ရက်နေ့မှာသတင်းထုတ်ပြန်ပါတယ်။အခုလိုသတင်းသမားတွေကိုဥပဒေမဲ့ဖမ်းဆီးချုပ်နှောင်ပြီးစစ်ဆေးတာဥပဒေနဲ့အညီခုခံကာကွယ်ခွင့်မပေးဘဲထင်သလိုပြစ်ဒဏ်ချမှတ်တာကိုပြင်းထန်စွာကန့်ကွက်ရှုတ်ချကြောင်းနဲ့အ мян ဆုံးပြန်လွှတ်ပေးဖို့ထဝယ်သတင်းဌာနကကြေညာချက်ထုတ်ပြန်ပါတယ်။ထဝယ်သတင်းဌာနကို2012ခုနှစ်ကထဝယ်မြို့မှာစတင်တည်ထောင်ခဲ့ပြီးလက်ရှိမှာလည်းတင်းနာရီနဲ့မွန်ပြည်နယ်သတင်းတွေကိုဦးစားပေးဝန်ဆောင်မှုပေးနေသလိုနိုင်ငံတော်နဲ့ပြောင်းရွှေ့အလုပ်သမားသတင်းတွေကိုလည်းတင်ဆက်နေတာပြီးခဲ့တဲ့2022ခုနှစ်ဇန်နဝါရီ16ရက်နေ့တုန်းကလည်းတင်းနာရီတိုင်းထဝယ်မြို့အခြေဆိုင်ထဝယ်သတင်းဌာနရုံးကိုအကြမ်းဖက်စစ်ကောင်စီတပ်ဝင်ရောက်စီးနင်းခဲ့ပြီးသတင်းထောက်2ဦးနဲ့ရုံးဝန်ထမ်း2ဦးကိုဖမ်းဆီးခဲ့ပါသေးတယ်။နယ်စည်းမခြားသတင်းထောက်များထုတ်ပြန်ချက်အရအာနာသိန်းကာလအတွင်းအကြမ်းဖက်စစ်ကောင်စီတပ်ဟာသတင်းသမားခု2ဦးကိုတပ်ဖြတ်ခဲ့ပြီး62ဦးကိုဖမ်းဆီးထောင်ချခဲ့တယ်လို့သိရပါတယ်။သတင်းရသားမှုအကြောင်းပြချက်နဲ့ဖမ်းဆီးသွားတဲ့ Dewey Watch သတင်းထောက်9မျိုးမြင့်ဦးကိုထောင်ဒဏ်တစ်သက်တစ်ကျွန်းသတင်းထောက်9အောင်ဆန်းဦးကိုထောင်ဒဏ်အနှစ်20အတီးတီးပြစ်ဒဏ်ချမှတ်ခဲ့တာ။အကြမ်းဖက်စစ်ကောင်စီဟာသတင်းထောက်2ဦးကိုပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာ17ရက်နေ့ညကနေအိမ်တွေမှာအင်အားလုံးရင်းနဲ့လာရောက်ဖမ်းဆီးခဲ့ပြီးဖမ်းဆီးရမှာလဲသတင်းရေးသားမှုအကြောင်းပြချက်နဲ့ဖမ်းဆီးခဲ့တယ်လို့လက်တော်နဲ့ဖုံးတွေကိုလည်းသိမ်းဆီးခဲ့တာ။အဲ့ဒီနောက်စစ်ကြောရေးမှာ၄ရက်ကြာရိုင်းနှက်စစ်ဆေးပြီးမိအချင်းထောင်တို့ပို့ဆောင်ခဲ့ကနောက်ပိုင်းမှာအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှားတွေနဲ့မတရားထောင်ချခဲ့ပါတယ်။